မင်္ဂလာပါ experience share မှာကြိုဆိုပါရစေအခု webinar ပြခြင်းတဲ့အကြောင်းလေးကတော့ exam မှာသုံးရတဲ့ formula တွေဖြစ်တဲ့ if နဲ့ or နဲ့ချိန်ဆက်သုံးတဲ့ပုံလေးကို webinar ပြခြင်းပါတယ် if နဲ့ or နဲ့ကတော့ဒီ logical စစ်တဲ့ဟာတွေအများကြီးတွေကမှတခုမဟုတ်တခုမှန်ကန်တဲ့အနေအထားဒါမှမဟုတ်ကိုစစ်တဲ့အနေအထားဖြစ်နေလို့ရှိရင်တော့အဖြေထုတ်ပေးမယ်ကိုလိုချင်တဲ့အဖြေထုတ်ပေးမယ် logical 1 logical 2တော့စစ်တဲ့ logical test တွေဟာတခုမဟုတ်တခုမှန်နေတဲ့အခါမှာကျွန်တော် value true တွေကအဖြေကိုပြပြမှာဖြစ်ပြီးတော့မမှန်တဲ့အခါမှာဆိုရင်တော့ value false တွေကအဖြေကိုပြပြမှာဖြစ်ပါတယ် okay အဲ့တော့တစ်ချက်ကြည့်လိုက်ပို့ရှင်းသွားမယ်ဒီမှာပြောလို့ရှိရင်ပို့ရှုံးနေမှာဆိုလို့အဲ့တော့if for function လေးတစ်ချက်လောက်တွေ့ကြည့်မယ်နောက်ဒီမှာ c target ရှိတယ်ရန်ကုန် c မန္တလေး c နေပြီးတော့ c ဆိုပြီးရှိတယ်အဲ့တော့ if နဲ့ on နဲ့ချိန်ပြီးတွေ့ကြည့်မယ်အဲ့တော့ဘယ်လိုမျိုးလိုချင်တာလဲဆိုရင်ဒီ c target ဟာဒီဘက်က sign နေတခုမဟုတ်တခု target ပြည်လား target ပြည်တယ်ဆိုရင် yes target လို့ပြမယ် target မပြည်ဘူးဆိုလို့ရှိရင်တော့ no target လို့ပြမယ် if တော့အတော့တခုပဲဆက်လို့ရတယ် or တို့ and တို့နဲ့ cancel လို့ရှင်တော့အများကြီးဆက်လို့ရတယ်အဲ့တော့ဒီမှာ or နဲ့အရင် cancel မယ်အများချင်း if တက်ကြီးခုံလိုက်မယ်ပြီးရင် or တက်ကြီးခုံလိုက်အဲ့တော့ logical 1 logical 2 size စမယ်ပေါ်လာပြီ logical ဒီအဲ့ဒီမှာကျက်လောက်ထည့်လို့ရတယ်အဲ့တော့ရန်ကုန်ဆေးဟာ greater than စီတာကတဲ့ကြီးရလို့ဆက်တယ်ပြီးရင် comma နန်းလေးစေးရလဲ greater than c target ကြီးရလို့ဆက်မယ် pi comma နေပြီးတော့ c ဟာ greater than c target ကြီးရလို့ဆက်မယ် pi နောက်မှာဆက်စစ်ဆံမရှိတော့ဘူး okay ဒါဆိုလို့ရှိရင်ကျွန်တော်တို့က logical test ပြီးသွားပြီအဲ့တော့ကျွန်တော်တို့ comma လေးချက်ထုတ်လိုက်မယ်အဲဆိုရင် value true မှာအကြောင်းလေးဝင်လာပြီအဲ့တော့ value true မှာကျွန်တော်ဘာပြောချင်တာလဲဆိုတာထည့်လို့ရတယ်အဲ့ဒီမှာကျွန်တော်ကတဲ့ဘယ်ဖွင့်ထဲမှာ yes target လို့ထည့်လိုက်မယ်တဲ့ဘယ်ပြန်ပြိမယ်ပြီးရင် comma တဲ့ဘယ်ပြန်ဖွင့်မယ် no target လို့ထည့်လိုက်ပြီးရင်ခွင်းပေးလိုက်အဲ့တော့ဒီရှိက on နဲ့ခံထားတဲ့ logical test တွေဒါမှန်တယ်ဆိုလို့ရှိရင် yes လို့ပြမယ်မမှန်ဘူးဆိုရင်တော့ no လို့ပြမယ်ဒီ logical test မှာ on နဲ့ဆက်ထားတဲ့ဖြစ်တဲ့အတွက်တခုသာကြီးရွားခဲ့တယ်မှန်လို့ရှိရင်แกสตาร์ทกันแล้วตะคู่เป็ดជីโบโลเลยอกอลงជីโบไม่รู้เนาะยางกุนซีตะคู่ជីมะมันลีซีตะคู่ជីมะနေပြီးတော့ซีตะคู่ជីมะตะคู่ជីแก่ဆိုလို့ရှင်แกสตาร์ทแก่လို့ပြပြီးတော့မជីဆိုရင်တော့โนตาร์ทแก่လို့ပြအဲ့တော့အနာခောက်ချလိုက်မယ်โนตาร์ทแก่လို့ပြရဲตะคู่မှာမជីဘူးတလားသူอ่ะซีตาร์ทแก่က150ဆိုတော့100ရည်ပဲရှိတယ်အဲ့တော့ตะคู่မှာမជីဘူးဖိရန်နဲ့ဆွဲချလိုက်မယ်โอเคတခုကြီးတာနဲ့မြဲ yes target ဖြစ်နေလိမ့်မယ်အဲ့တော့တစ်ချက်ကြီးကြီးလိုက်မယ်ဆိုရင်ဒီမှာ c target 200မှာ250 300 yes target ဖြစ်သွားပြီမှာ300 yes target ဖြစ်သွားပြီနော်အဲ့တော့ဒီမှာ100 100ဆိုတော့ no target ဖြစ်နေတယ်ဒီမှာကျွန်တော်က200လို့ထည့်လိုက်ပါအဲ့ဆိုရင် yes target လို့တောင်းသွားလိမ့်မယ်တခုကြီးတာနဲ့မြဲ yes target လို့တောင်းသွားပြီ on နဲ့တွဲသုံးမယ်ဆိုလို့ရှိရင်တခုမဟုတ်တခုသာကိုစစ်တဲ့ logical နဲ့မှန်နေတယ်ဆိုလို့ရှင် value true တွေကအဖြေကိုပြပြီးမှဖြစ်ပြီးတော့မှားနေတယ်ဆိုလို့ရှင်တော့ value false တွေကအဖြေကိုပြပြီးမှဖြစ်ပါတယ်။ဒါ if နဲ့ on နဲ့တွဲသုံးတဲ့ပုံလေးပါ။အဲ့တော့တစ်ချက်ပြန်တွက်ကြည့်မယ်။ဒီလေးနှဲ့ရမယ်။အဲ့တော့ညီမချင်း if တက္ကီခုံ or တက္ကီခုံရန်ကုန်ဆေးဟာ less than သေးလားငယ်လားလို့ပြမယ်။ဗာနဲ့လေစီတက်ကတဲ့ပြီးရင် comma မန်လေးစီဟာငယ်လားခုနကကျွန်တော် greater than နဲ့တွက်တဲ့အခု less than နဲ့တွက်ကြည့်တယ်ပြီးရင် comma နေပြီးတော့စီဟာ less than ပြီးရင်ခွင်းပေးလိုက်ဒါ logical test ပြီးသွားပြီပြီးရင် comma အဲ့တော့ငယ်တယ်ဆိုလို့ရှိရင်ကျွန်တော် no target လို့ပြမယ်နော်တစ်ခုမှတစ်ခုငယ်နေရဆိုလို့ရှိရင် no target လို့ပြမယ်ဒီနေမှာပဲဒါပြမယ် yes target လို့ပြအဲ့တော့ဒါပဲပြဖွဲ့မယ် no target ဒါပဲပြိမယ် comma ဒါပဲပြန်ဖွဲ့မယ် yes target
ပြန်ပေးလိုက်မယ်အဲ့တော့ yester ကနူတာက value to value for ရမှာအရှိကန် less than greater than ကိုလိုက်ပြီးတော့လဲကိုယ့်ကိုတိုက်တလို့အမျိုးမျိုးရေးလို့ရတယ်နော်ပြီးတော့ under culture လိုက်မယ်ဒါမှနူတာကက်လို့ပြမယ်ပြီးတော့ fee နဲ့ဆွဲထားလိုက်မယ် yester ကနော်ကြီးတဲ့ဟာရဲ့ yester ကဒီမှာဆိုတော့နူတာကက်လို့ပြလိုက်မယ်နော်ဒါမှဆိုလို့ရှိရင်ငယ်တာပါတဲ့အတွက်နူတာကက်လို့ပြမယ်နော်တခုငယ်တာပါသွားပြီဆိုရင်တခုမို့တခုငယ်နေပြီဆိုရင်နိုတာကက်လို့ပြမယ်အကုန်လုံးကြီးနေမှာပဲ yes တာကက်လို့ပြမယ်ဒါကိုဘယ်လိုဆစ်ချင်တာလဲဆစ်ချင်တဲ့ condition ဆစ်ချင်တဲ့ logical test condition ပုံမှာမြည်တည်ပြီးတော့ if နဲ့ or နဲ့ကိုတွဲသုံးလို့ရပါတယ်ဒါတော့ if နဲ့ or နဲ့ function လေးကိုချိတ်ဆက်ပြီးတော့တွက်တဲ့ပုံလေးကိုဝင်ရပေးခဲ့ရဖြစ်ပါတယ် define လေးကိုလိုချင်ရင်တော့ description ထဲက link မှာ download ဆွဲလို့ရပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ